ဲဆက်လာပြီးတော့အင်္ဂါသားသမီးတွေတပတ်ရာကန်ညမှာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့18ရက်နိုဝင်ဘာလ2024တနင်္ဂနွေနေ့ကနေပြီးတော့22မှာ3ရက်နိုဝင်ဘာလ2024စနေနေ့ထိတပတ်တာအတွင်းအင်္ဂါသားသမီးမိတ်ဆွေများအတွက်လမ်းညွှန်ဟောကြားပေးမှာပါ။အပတ်စဉ်ကြည့်ရှုဆောင်ဆန်းအားပေးကြတဲ့ပြည်တွင်းပြည်ပရဲဝဲရဲနီးကမိတ်ဆွေတွေကိုလည်းဒီနေရာကနေအထူးကျေးဇူးတင်ပါတယ်။ကဲအင်္ဂါသားသမီးမိတ်ဆွေများရဲ့ကံကြမ္မာကဲအင်္ဂါသားသမီးမိတ်ဆွေများအနေနဲ့ကတော့ဒီတော့တာမှာအလှူတန်းပွဲလန်းတဲ့ဘာသာရေးဆိုင်ရာကိစ္စရက်တွေလှုပ်ရတတ်တယ်ကြုံရတတ်တယ်လောက်ကင်ကြုံတွေ့ခြင်းဖြင့်အလွန်ကောင်းတယ်အဲ့ဒီလိုပဲပညာရေးပညာရက်စာမေးပွဲအင်တာဗျူးစသဖြင့်ဒီလိုကိစ္စတွေပေါ်ပေါက်တတ်တယ်ကြုံရတတ်တယ်လောက်ကင်ကြုံတွေ့ခြင်းဖြင့်လည်းအောင်မြင်အစီအမင်းနိုင်တယ်ရဲရဲဝင့်ဝင့်တာလောက်ပါအလားတူပဲကြီးခဲ့တဲ့သူတွေရှိရနေအခုညီအထောက်အပံ့ဆိုတာမျိုးတွေရတတ်တယ်ကိုပြောသမျှအောင်မြင်နေမယ်စကားပြောဆိုရေးနေရာမှာပြောတာတွေဟာပြီးမြောက်ပေါက်မြောက်နေမဲ့သဘောမှာရှိတယ်တမန်လေးစားချစ်ခင်ခြင်းဘုံကန်တက်ခြင်းမနာလိုသူတွေကပင်ကိုယ်အောက်ကျလာခြင်းဆိုတာမျိုးတွေခံရတတ်တယ်ပိတ်နေတဲ့အရာတွေပြန်ပြီးတော့ပွင့်တတ်တယ်လက်ပိတ်နေတာကံပိတ်နေတာဟိုကိစ္စမှာတော့ဘယ်လိုကိစ္စမျိုးမှာတော့အပိတ်စို့နေလို့အပိတ်စို့တွေရှိနေလို့ကိုယ်မလုံးလို့မရအောင်နောက်ဆုတ်နေရတယ်ဒီကိစ္စလည်းအမတန်အကျိုးမြတ်ရှိအဲ့တော့အကျိုးမြတ်ရှိတဲ့ကိစ္စတွေပိတ်စို့နေတော့ဒီဘက်တားမှာပြန်ပွင့်မယ်ပြီးခဲ့တဲ့ကာလတွေမှာမဖြစ်ဘူးဆိုတော့ကိစ္စတွေဒီဘက်တားမှာပြန်လဲပြီးတော့ဖြစ်မယ်ကိုယ့်ရှိကိုကရော့ကံပစ္စည်းလက်ဆောင်ပစ္စည်းတွေရရှိနိုင်တယ်လို့အဆောင်ကောင်းဂံမီရနဲ့ပတ်သက်တဲ့ပစ္စည်းတွေလည်းရနိုင်တယ်အလွန်ကောင်းတယ်ကိုယ်ကလူကြီးတယောက်အကြီးကဲတယောက်ဆိုလို့ရှိရင်ဒီဘက်တားမှာလောင်ငယ်သားကောင်းတွေတပည့်ကောင်းတွေရောက်လာနိုင်စရာအကြောင်းရှိတယ်ထို့သူပဲဒီတော့တာမှာကိုကပြောဆိုရတာဆုံးမရတာဆိုတာမျိုးတွေဖြစ်တတ်တယ်နှစ်ဖက်ကြားမှာကိုပြောဆိုညှိနှိုင်းလဲလို့အဆင်ပြေသွားတာမျိုးတွေဖြစ်မယ်သူ့အကျိုးလဲအဆင်ပြေကိုအကောင်းကျိုးလဲအဆင်ပြေဆိုတော့တပတ်တာဖြစ်တယ်အဲ့တော့စတုစပတ်လုပ်ငန်းတွေအကျိုးတို့ပူပေါင်းဆောင်ရွက်ရမယ်အလုပ်တွေလှုပ်ချင်းဖြစ်ပေါ်ပေါက်ချင်းဖြစ်အလုံကောင်းတဲ့တပတ်တာမှာဖြစ်နေပါတယ်အဲ့တော့ဒီဘက်ဒီကိုယ်ပိုင်လုပ်ငန်းစဉ်လဲတိုးတက်မှုအလားအလာလေးတွေရှိလာမယ်အရောင်းဝယ်လုပ်တဲ့မိတ်ဆွေတွေလဲပြန်လဲဥမော့ကောင်းမွန်လာမယ်အမျက်စွန်းတွေထွက်လာမယ်အရေးကြီးတဲ့အလုပ်တွေလုပ်မယ်စွန့်စားစားလုပ်ရမယ်အလုပ်တွေလုပ်မယ်ဆိုရင်အလွန်ကောင်းတယ်ဒီဘက်တာမှာငွေကြေးနဲ့ပတ်သက်လို့လက်ရွှင်တာအထောက်ပံ့ရတာအကူအညီရတာငွေကြေးခက်ခဲတွေပြည်လဲတာမျိုးတွေဖြစ်မဲ့တဲ့ဘက်တာဖြစ်တယ်ဒီဘက်ဒီအလွန်ကံကောင်းနေတဲ့တဲမှာပါဝင်တယ်လုပ်တဲ့လောက်အကျိုးရှိမယ်လုပ်ငန်းကျန်စီတွေအောင်မြင်မယ်အဲ့တော့ဒီတော့တာမှာအရေးကြီးတဲ့လုပ်ငန်းကိစ္စအပါအဝင်အလုပ်သွားလျှောက်မယ်အင်တာဗျူးပြေမယ်လုပ်ငန်းစတင်မယ်အလွန်ကောင်းတဲ့တစ်ပတ်တာလှုပ်တင်ပါလေလှုပ်တင်ပါလေအဲ့တော့ဒီတစ်ပတ်ဒီကိုဝါပြီးခဲ့တဲ့ကာလတွေမှာပိတ်ဆက်ထားခဲ့တာချင်းနီရတာတွေဒါတွေကဒီဘက်မှာပြန်ပြီးအကျိုးခံစားမယ်တစ်ပတ်တာလို့ပြောလို့ရတယ်သူကအချိန်မှာတော့နည်းနည်းနားလည်မှုလွဲတာနော်အမြင်မကြည်လင်တာလေးတွေအနှဲငယ်ဖြစ်တတ်တယ်ဆိုရင်ဒီအချိန်မှာမရှိဘူးဒီတစ်ပတ်တာမှာခေါင်းကိုက်တာခေါင်းမှုတာအနေငယ်ပြစ်တတ်တယ်ဒါလဲဆိုရင်ညာမှာမရှိဘူးကောင်းသောခီးတွေကြုံရမယ်သွားရလာရမယ်သွားရလာစရာကိစ္စတွေလည်းကိုယ့်အတွက်အကျိုးရှိနေမယ်အဲ့တော့အရေးကြီးတဲ့ခီးကိစ္စတွေလည်းဒီတစ်ပတ်တာမှာလှုပ်ချင်းဖြစ်အောင်မြင်နိုင်တဲ့တစ်ပတ်တာဖြစ်တယ်ဒီကိစ္စကအောင်မြင်လို့ဝမ်းသာရတယ်လို့နောက်ကိစ္စလေးတစ်ခုကိုစူးစမ်းကြည့်တယ်အာအဲ့ဒီကိစ္စလေးကလည်းဟန်ကြပန်ကြအရှင်ပြေကံကောင်းနေတာပဲနော်အဲဂွက်ကနေတစ်ချက်တည်းကောင်းလိုက်တာအရှင်ပြေတယ်ဆိုတဲ့အခြေအနေမျိုးမှာရှိတယ်ကံကောင်းနေတဲ့တစ်ပတ်တာပါမိမိဘက်ကလှုပ်စရာရှိတာတွေကိုလောက်ကဆောင်ရွက်စူးစမ်းခြင်းဖြင့်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်ဒီတပတ်ရဲ့ကံကောင်းလက်ရွင်ကနန်းအနေနဲ့ကတော့ဒီတပတ်တာမှာငါးကနန်းအကျိုးပေးတဲ့အရာအနဲ့ရောင်အင်္ဂါသားသမီးမိတ်ဆွေတွေအတွက်ပါ